ู้จักบ่รู้จักบ่ลောက်มีเนาะเลยเนาะอยู่ซุนาก็7000เลยเนาะมีพวกเราเนี่ยบ่รู้แต่หาดิบ่7000เลยเนาะมีหมดถ้าลูกยูซนา1000เนี่ยตองๆชาลูกไม่อยากยูซนา1000เนี่ยตองๆชาลูกไม่อยากถูกเนาะเปล่าว่าคือยูซนา100เนี่ยตองๆไม่ชื่อหรอกพี่กะบาบอกมาบ่เนาะอคือโหเรตเนี่ยอเมลงตองๆมาว่าไงลิงห์ใหม่ตองเนี่ยนะครับเนาะဒီတော့ကမ္ဘာအနေနိုင်ငံနေပြီးတော့လာလာပြီးတက်တက်ပြီးကြာနော်အမြင့်ဆုံးတောင်900ခုတယ်ဆိုတာဖြစ်အောင်ပေါ့ဗျာမှန်ပါအဲ့တော့ပြောမယ်ဆိုတော့အမြင့်ဆုံးတောင်တောင်5မိုင်ရှိတာဟာကိုယူဇနာပေါင်း14000မြင့်တဲ့တောင်ကြီးရှိတယ်ဗျာတော့အဲ့ဒါကိုတကယ်ကြတော့တရားရဲ့တရားတွေကိုတို့လည်းပဲမဟုတ်ဘဲနဲ့ချိုးဖောက်ပြီးကြလားဟုတ်လျောက်ပြောတာရှိတာပေါ့ဗျာမှန်ပါကျုပ်တို့ဗျာတကူတွေလည်းပြတယ်တဲ့တကူရင်ပြပြီးတဲ့ခါကြတော့ဒီခါလည်းအဲ့ဒီတောင်ကြီးကိုတက်ပါတာလေဗျာအဲ့တောင်ကြီးကိုတက်သွားလို့ဘုရားကတကူမပြဘူးလို့သူတပည့်တွေတောင်မှပြင်းညထားနေပါတော့ဘယ်တကူတော့ပြနေပြီလို့နော်မှန်ပါပြီအဲတကူပြတာမတော်လို့မလို့မပြဘူးပြောတာပဲဥသာပဲအဲသူကိုယ်တည်းကတော့မပြဘူးကပြောပြီသူကိုယ်တည်းကတော့ပြနေတယ်ဖြစ်တော့လေဒါကွက်လည်းဘယ်ရှိလျော်မလဲပေါ့နော်မှန်ပါပြီးတော့လည်းပဲဟိုနတ်ပြည်ရောက်တဲ့ခါကြတော့တဲ့ตุ้อเมียก็เลยไอ้แดบี6ดับมา5ดับเดียวดับมาตัวตั้วบีกันล่ะดัตตาขึ้นนี่ล่ะเตะตุ้อเมียดัตตาโกอาจารย์อยู่ดีกันล่ะอภิธรรมาโหมาสุเดี๋ยวเอาแล้วเอ้าล่ะแล้วเว้ยโยมผู้ศรัทธาพระญาติเนี่ยก็ชูหอกตาไปดูเยอะมาครับพระญาติก็นอกว่าผิดเด้รู้บ่ผิดรู้คือสถานะမျိုးดูบ่เปียวรู้ลูกအကျဉ်းချင်းပြောတာဗျာတော့မှန်ပါဘူးအကျဉ်းချင်းပြောပြီဆိုကြတဲ့ကဒါကြီးကတော့ချိုးဖြစ်တာကြီးလို့ပြောတော့မှာပေါ့နော်မှန်ပါဘူးအဲပြီးတော့လည်းအဲ့ဒီမြို့တော်ကြီးကိုယူဇနာပေါင်း14000ဆိုတော့လူတယောက်ဟာတသိသွားနိုင်ရင်တယူဇနာနေယူဇနာပေါ့တယူဇနာကို12ပိုင်းဆက်3ပိုင်းဝေးရလို့လည်းပြောတယ်ပေါ့နော်တကယ်လို့ပြော12ပိုင်းဆက်3ပိုင်းဆိုလို့ရှိရင်တော့တောင်းလဲတက်ရတာဆိုတော့တယူဇနာလောက်ပဲတက်နိုင်ပါပါတယူဇနာတောင်းတကယ်တက်နိုင်မယ်မဖြစ်ပါဘူးเนาะမှန်ပါမှန်အခုသူကမလေးတခါနှစ်လမ်းနဲ့နဲ့လမ်းမီတက်သွားရတာလေဗျာသူ့ရက်ကဘယ်လောက်ရှိလို့လဲเนาะမှန်ပါအဲသူ့ရက်ကဘယ်လောက်မှမရှိဘူးဆိုရင်သူ့ခြေတော်ကဘယ်လောက်ရှိလို့ဒီယူဇနာပေါင်း14000မြင်းနဲ့တောင်ကြီးကိုနှစ်လမ်းနဲ့နဲ့သူတက်နိုင်တာလေပေါ့ဗျာเนาะမှန်ယုတ်တိမတန်တာတွေနဲ့သူပြောကြတာဗျာเนาะမှန်ပါဗျာအဲ့ဒီမှာမှအဘိဓမ္မာဆိုတာနတ်တွေကိုခေါ်တာဟုတ်တော့တမန်အဲနတ်တွေဟောတဲ့ဟာဘာဖြစ်လို့ဒီနေ့လူတွေကနေပြည့်ရွက်နေတာတော့ပေါ့ဟုတ်တော့အဲလူတွေနဲ့တော်တာဆိုလူတွေဟောပါပေါ့နော်လူတွေနဲ့တော်တာလည်းမဟုတ်တဲ့အတွက်ဘလို့မဟောတာဖြစ်တဲ့အတွက်အဲ့ဒီမဟောတဲ့ဟာကြီးကိုလူတွေကနေတိုင်းနေတိုင်းရွက်ကြရတယ်ဗျာတော့တခါလဲပထမရွက်တဲ့လူရဲ့လို့သူတော်ကောင်းရဲ့လို့မရှိတလောက်ပါပဲဗျာနော်မှန်ပါဗျာအဲကျုပ်တို့မောင်တော်တို့ရဲ့အမတွေတို့ဘာတွေတို့ဆိုပထမရွက်ကြစီလားမှန်ဘာမှယူရရုပ်နေနိုင်ဘူးအဲအဲ့လိုပေါ့ဗျာပေါ့ဆိုသူတော်ကောင်းဆိုလို့ရှိရင်သူတော်ကောင်းလို့တတ်မှတ်ခံရအောင်တည်းကိုယ်ရုပ်ဖတ်တာလေးရှိနေမှဖြစ်တာဟုတ်ဗျာတော့တင်ပါအဲအဲ့လိုဆိုတော့လေသူရုပ်ဖတ်ကြတာလို့သူပြောကြတယ်နော်အဲ့တော့အဲ့ဒါကိုတိတိတကျစဉ်းစစ်လိုက်တဲ့အခါကျတော့ဒါလို့တာဝကဘာတိတာပဲတာဝကကြီးပြောတဲ့တရားပဲဟိုဘုရားတော်ကပြောခဲ့တယ်တဏ္ဍာတသိကျွဲတဲ့အခါကျတော့တဏ္ဍာတသိကဒီလိုနဲ့ပဲ6တွေ့သွားတော့ပါလို့ဆိုတော့သူကသဘောတရားထင်လိုက်တယ်ကျော်အဲ့ဒီသဘောတရားကိုတခါလေရေပြေတည်ပြတော့တာပေါ့နော်အဲ့တော့မှတိရိစ္ဆာဒုက္ခလက်ထက်ရောက်တဲ့အခါကျတော့အဲ့ဒီတရားကိုသူကကြိုက်တာကိုကြိုက်တဲ့အခါကျတော့ဒါတဏ္ဍာရဲ့တရားပဲလို့အဲ့လိုသင်္ခါရနာထင်လိုက်တော့တာဗျာသင်္ခါရနာထင်တော့တဏ္ဍာတို့ရဲ့ဆောင်ရွက်ရတဲ့ဒါတရားဖြစ်သွားပြီပေါ့နော်အပိဓကဖြစ်သွားပြီပေါ့ဆိုတော့မာပိဓကလည်းဆိုတော့ကြာအပိဓမ္မအပိဓကတဲ့ဒီအပိဓမ္မအပိဓကဆိုတာအပိဓမ္မတရားမဟုတ်ဘူးဟုတ်တယ်နော်တကယ်တော့မြတ်စွာဘုရားကဓမ္မကိုပဲတရားလို့ပြောတာနော်သူပရိသေဘသံဃာကြီးသူပြောတဲ့အခါမှာဘုရားနေရာမှာဘုသူ့ထားဘလို့လို့ဆိုတော့ဓမ္မနဲ့ဝိညာဉ်ပဲပေါ့ကွာလို့ဒီလိုပြောလိုက်တာပေါ့နော်အဲဓမ္မနဲ့ဝိညာဉ်ပဲဆိုတာအဘိဓမ္မာရောမပြောဓမ္မရဲ့အဘိဓမ္မာရဲ့ဝိညာဉ်ရဲ့ပေါ်နေမပြောဘူးဗျာနော်တမန်ပါဘုရားတကယ်ဆိုတော့အဘိဓမ္မာကိုဘယ်မှာဟောတယ်ဆိုတာလည်းပဲမရှိဘူးတရားရဲ့တရားမှန်သမျှဟာဘယ်မှာဟောတယ်ဆိုတဲ့ဒီတန်းပါရတယ်ဘုသူ့ကိုဟောတယ်ဆိုတဲ့ဒီတန်းပါရတယ်
ဘုသူ့ကိုဟောတယ်ဘယ်မှာဟောတယ်လို့ဒီတမ်းမပါတဲ့တရားဟာဘုရားတရားမဟုတ်ဘူးလို့ဒီလိုပြောရမှာပေါ့နော်ဘုရားတရားမှန်ရင်မင်္ဂလာတုတ်တာဘုရားတရားမင်္ဂလာတုတ်တာဘုရားတရားအသရှိပြပေါ့နော်မှန်ပါဓမ္မစက္ကပဝတ္တနာတုတ်တာဘုရားတရားအနတ္တလက္ခဏာတုတ်တာဘုရားတရားအကုန်လုံးတခါလဲဘုသူ့ကိုဟောတယ်ဘယ်တရားမှာဟောတယ်ပါလာပဲဗျာနော်မှန်ဒီတမ်းမပါတဲ့ဟာလို့မရှိဘူးအခုဒီတန်းလည်းမရှိဘူးညာတော့လူတွေကိုဟောတဲ့ဟာလည်းပေါ့နော်မှန်ပါအဲ့ဒါအဲ့တော့ဘာကြောင့်လဲလို့ဆိုလို့ရှိရင်တော့ဒါဘုရားမဟောလို့ပေါ့ဘုရားမဟောရင်ဘသူဟောတာလို့ဆိုတဲ့အခါကျတော့တာဝကကြီးဟောတာဘုရားရဲ့တပည့်ကြီးဟောတာပေါ့ဘုရားရဲ့တပည့်ကြီးကဘာဖြစ်လို့လဲဆိုတော့သူတို့ကဘုရားတရားပြောက်တဲ့အခါကျတော့ဩသူတို့ကသာဘလို့တီးခဲတော့တာပေါ့နော်အဲ့လိုဆိုရင်ဩအဘိဓမ္မာဟာဘုရားတရားမဟုတ်တာဆိုတဲ့အခါကျတော့အဲ့ဘုရားတရားမဟုတ်တာကိုဒါကျင့်သုံးပြီးတော့နေကြတဲ့ပုဂ္ဂိုလ်တွေဆိုတော့သူတို့ဘာလို့ပြောအောင်လဲလို့ရှင်တော့အဲဗုဒ္ဓဘာသာလို့ပြောဖို့ခက်တာပေါ့နော်ဘုရားက तू ဟောခဲ့တဲ့တရားဟာကိုယ့်ရဲ့တရားဘုရားပဲလို့ तू ဒီလိုပြောခဲ့တယ်ခေါ်လား तू ဟောခဲ့တာကတရားတွေကိုဟောခဲ့တာမှန်ပါအဲဒီပြောလို့ဆိုတော့တုတ်တာပေါ့နော်မှန်ပါတုတ်တာနေကိုဘုရားဟောခဲ့တာဖြစ်တဲ့အတွက်အဲ့ဒီတုတ်တာနေလည်းမာမအရိယတိသံတရားပါတာဟုတ်လားမှန်ပါမင်္ဂလာတုတ်တံဆိုလဲအရိယတရားပဲမေတ္တာတုတ်တံဆိုလဲအရိယတရားပဲမင်္ဂလာတုတ်ကိုကျင့်တကယ်အရိယဖြစ်မှာပဲအဲမေတ္တာတုတ်တံကိုကျင့်တကယ်အရိယဖြစ်မှာပဲဟုတ်နော်အတမစကဘုဒ္ဓနာတုတ်တံကိုကျင့်ပဋိစ္စသမုပ္ပါဒတုတ်တံကိုကျင့်သတ်ရှိတယ်ပေါ့နော်ဘယ်တုတ်တံဖြစ်ဖြစ်အဲ့တုတ်တံတိုင်းဟာကြားနေပြီးတော့အချက်၄ချက်ထဲက၂ချက်ဖြစ်ဖြစ်အဲ၃ချက်ဖြစ်ဖြစ်တစ်ချက်တည်းဖြစ်ဖြစ်သူဟောလိုက်တာပဲဗျာเนาะတစ်ချက်ဟောရင်လည်းအဲနောက်ချက်တရားပေါ်တာပဲဗျာမတရားဟောလဲဆိုလို့ရှိရင်မတရားသိသွားပါသိမတရားသိသွားလို့ရှိရင်မတရားရဲ့ကြောင်းရဲ့ဖြစ်တဲ့တရားလည်းမသိဘူးလားဗျာသိပါပါဗျာဟောမတရားရဲ့ကြောင်းရဲ့ဖြစ်တဲ့တရားကိုကျင့်လိုက်လို့ရှိရင်လည်းဒုက္ခငြိမ်းမှာပဲမဟုတ်လားဗျာသိပါပါဗျာတရားကိုကျင့်ရင်ဒုက္ခငြိမ်းတယ်ဆိုတာတရားကျင့်တဲ့သူကကြည့်တာပေါ့နော်ကဲမတရားကျင့်လို့ရှိရင်ဒုက္ခရောက်တယ်လို့ဆိုတာလည်းပဲဟောမတရားကျင့်တဲ့သူကလည်းကြည့်တာပဲဟုတ်လားမှန်ပါအဲ့တော့တစ်ခုကြည့်ရင်လည်းကျန်တဲ့သုံးခုကြည့်ပါတယ်ပေါ့မတရားတာရဲ့တရားတာရဲ့မတရားတာရဲ့အကျိုးရဲ့အပြည့်အစုံဖြစ်တဲ့ဆင်းရဲဒုက္ခရောက်တာရဲ့တရားတာရဲ့အကျိုးကျေးဇူးဖြစ်တဲ့ဆင်းရဲဒုက္ခလွတ်တာရဲ့ချက်လေးချက်ဒီချက်လေးချက်ဟာအရိယတစ္ဆာပဲပေါ့လားမှန်ပါဘူးဒီအရိယတစ္ဆာ၄ချက်ပဲသက်သာဗျာဟောတယ်လို့ပြောရမှာပေါ့နော်မှန်ပါဘူးအဲ့တော့ဘယ်သုတ်တံဖြစ်ဖြစ်ဒီအရိယတစ္ဆာ၄ချက်ကိုစိုက်တာကြီးတဲ့ဒီအရိယတစ္ဆာ၄ချက်နဲ့မဝင်တဲ့ကြားကြားရဲ့လို့ရှိဘူးဟုတ်ဘူးနော်မှန်ပါဘူးအဲဘာလဲအဲဓမ္မောနာမစတုတ္တစ္ဆာဝိတိမုတ်တော်ဆိုတော့အရိယတစ္ဆာ၄ချက်ကလွတ်တဲ့ဓမ္မောနာမတရားဆိုတာပြီးပြီနတ်ကြီးမရှိဘူးတဲ့ဟုတ်တော့အရိယတစ္ဆာ၄ချက်ကလွတ်တဲ့ပြန်ကြရရဲ့ဖြစ်ဟုတ်တော့အဲခုနကတော့အာနမရူပဝသံဘောတိတာဝတိတ်တိဝိတိသာနဲ့ဇန်ယုတ်ဒီဟာတခါတည်းဒါတရားပဲလို့ပြောတာဇန်ယုတ်ဒီကဘယ်လိုလုပ်ပြီးတော့ကဲသူ့တိလို့လည်းမဖြစ်ပါတော့နော်သူ့မတိလို့လည်းမဖြစ်ပါနဲ့ပေါ့နော်ဇန်ယုတ်မတိလို့လည်းဒုက္ခမရဘူးဇန်ယုတ်တိလို့လည်းဒုက္ခမလို့ဘူးဟုတ်ပါတော့ဒီဇန်ယုတ်ကနေပြီးတော့ဖြစ်နေတဲ့လူတိယုံနဲ့တော့ဒုက္ခလည်းမဖြစ်ဘူးလူတိယုံနဲ့လည်းပဲဒုက္ခလည်းမဖြစ်ဘူးဟုတ်ပါတော့တမန်အဲ့တော့ဒီလူကနေပြီးပြောလိုက်တဲ့ပြုလိုက်တဲ့နေလိုက်တဲ့အမှုဒီလူရဲ့အမှုပေါ့နော်မှန်ပါဗျာဒီလူရဲ့အပြောပြုအနေအမှုတွေကအဲ့ဒါကူတာအဲဒီအပြောပြုနေရတော့ဖြစ်မဟုတ်ဘူးဒီအပြောပြုနေရတော့ဟုတ်တယ်ဟုတ်တယ်မှန်ပါတိပြီလို့ဆိုရင်ကတော့မဟုတ်တာဆိုတော့ဘလို့ရတော့ဒုက္ခတော့ဒုက္ခဟုတ်တာဆိုတော့လို့ရင်ကတော့ဒုက္ခလို့ပြီးဘုရားကိုဒုက္ခတိရကတော့ဒုက္ခရောက်ပြီရောက်ပြီမှန်ပါဗျာဟောဒီလိုဖြစ်တာမဟုတ်လားမှန်ပါဗျာအဲ့တော့ပြောမယ်ဆိုရင်ပရမတ်တိလို့တော့အရိယာဖြစ်ပါမလားဗျာဖြစ်ပါဗျာဖြစ်ဘူးပရမတ်တိလို့တော့အရိယာမဖြစ်ဘူးအဲ့လိုအရိယာမဖြစ်ဘူးလို့ဆိုတဲ့အခါကျဘုရားရဲ့တရားကအရိယာတရားဟုတ်တော့မှန်ပါဗျာဘုရားရဲ့တရားတိလို့ရှိရင်အရိယာတရားကိုရောက်မယ်ဘုရားရဲ့တရားကိုမသိလို့ရှိကြတော့အရိယတရားမရောက်ဘူးဟုတ်နော်မှန်ပါဗျာပရမတ္ထသစ္စာကိုသိလို့ရှိကြတော့အရိယဖြစ်နိုင်ပါမလားမဖြစ်နိုင်ပါဘူးဖြစ်နိုင်ပရမတ္ထသစ္စာသိတဲ့ဘုန်းကြီးတွေကိုတော့ဘာခေါ်မလဲသိတော့ပရမတ္ထသံဃာဟုတ်နော်အဲ့ဒီပရမတ္ထသံဃာကိုတော့မသိဘူးဟုတ်နော်အဲဘုန်းကြီးတွေရဲ့အဲရွာเจ้าမှာရွာဦးเจ้าမှာနေတယ်ဆိုရင်ရွာဦးကနေပြီးတော့ရွာထဲမှာဖြစ်ကြတယ်ရဖြစ်ကြတယ်ဟုတ်နော်
အဲတယောက်ကိုတယောက်ရိုက်ကြတယ်ပုတ်ကြတယ်ဆိုရင်အာဒါမင်းဘယ်လိုမှားတယ်ဟာအဲ့လိုမရိုက်နဲ့ဟာအဲ့လိုမပြောနဲ့ဟာစိုက်ကြည့်ရသူကသမုဒ္ဓိလိုပဲသုံးမှာတာပေါ့နော်ဒီမှာအဲ့လိုမျိုးလိုပုဂ္ဂိုလ်ကြတော့သမုဒ္ဓိတန်ခါလည်းဘယ်လိုပြောရမှာပေါ့နော်အဲအဲ့လိုပဲအရိယာဖြစ်ကိုရောက်သွားပြီဆိုတာဗျာနော်အရိယာဖြစ်ရောက်သွားပြီဆိုရင်တော့မင်းလောက်တာဟာဘယ်အကြောင်းကြောင့်လောက်တာလို့မင်းသိလားဟောတာဒီလိုအကြောင်းရှိတယ်နဲ့သူကနေပြောအကြောင်းနဲ့အကျိုးနဲ့ပြောပြသွားနိုင်တဲ့ပုဂ္ဂိုလ်ဖြစ်သွားပြီဆိုတော့အရိယတန်ခါဖြစ်ပါပေါ့နော်အဲအရိယတစ္ဆာကိုသိရင်တော့အရိယတန်ခါဖြစ်ပြီဟုတ်တော့အဲ့တော့တန်ခါလည်းပဲယဟန်ကလည်းပဲသုံးစားရှိတာဗျာနော်အဲအရိယတန်ခါဖြစ်မှဘုရားရဲ့တပည့်ဖြစ်တာပေါ့နော်ဘုရားရဲ့တပည့်လည်းပါပေးတယ်၈ခုရှိတယ်လို့ပြောတယ်နော်မှန်ပါဗျာအဲပရိသတ်၈ယောက်ပေါ့နော်သောတာပတ္တိမေပုဂ္ဂိုလ်သောတာပတ္တိဘုပုဂ္ဂိုလ်တဂရဂါမိအနာဂါမိရတ္တမေပုဂ္ဂိုလ်ရေပုဂ္ဂိုလ်ရေလဲဆိုတော့ရှင်းအောင်ပေါ့เนาะမှန်ပါဗျာအေးအဲ့ဒါကလည်းအဲ့ရှင်းအောင်ပဲရှိတယ်သူရဲ့သားကတပည့်တည်းမှာပေါ့เนาะမှန်ပါအဲ့ဒီရှင်းအောင်တည်းကတယောက်ဖြစ်မှာမမရောက်သေးဘူးလို့ဆိုတာသူတပည့်ဟုတ်ရတယ်လားဟုတ်ပါဘူးဗျာသူလည်းမဟုတ်ဘူးသူလို့ဆိုရင်သမုဒိတံကံကဘုရားရဲ့တပည့်ဟုတ်လားမဟုတ်ပါဘူးဗျာဟောဘုရားရဲ့တပည့်မဟုတ်လို့ရှိရဲ့သူတို့ကိုဗုဒ္ဓဘာသာလို့ပြောလို့ဖြစ်ပါ့မလားဖြစ်ပါပါဘုရားဗုဒ္ဓဘာသာဆိုတဲ့ဘာသာဆိုတဲ့စကားကမြန်မာလိုပြန်လိုက်လို့ရှင်အလင်းလို့ပြန်ရတယ်ဟုတ်နော်မှန်ပါဘုရားအဲ့ဒီအလင်းဆိုတာကတော့ဖះကနေပြီးတော့ဖယ်သွားမှာဘာလို့မှာဘယ်လိုနေရမှာဘယ်လိုထဲရမှာလို့ဆိုတော့ပေးတဲ့အလင်းလေးတွေအတိုင်းသူနေသွားတဲ့အခါကျတော့သူ့မတိုက်မခိုက်ဖြစ်တာပေါ့နော်မှန်ပါဘုရားအဲ့ဒါကိုဗုဒ္ဓအလင်းကိုဗုဒ္ဓဘာသာလို့ပြောတာပေါ့နော်မှန်ပါဘုရားအဲ့ဒီလိုမှာမိအောင်အလင်းမရှိဘဲနဲ့သွားလို့ရှင်တော့ဘုတိုက်ဒီတိုက်လည်းဖြစ်မှာပေါ့လားမှန်ပါဗျာမိအောင်လင်းရှိတဲ့နေရာမှာရှင်တော့တိုက်ကြလည်းမတိုက်ဘူးခိုက်ကြလည်းမခိုက်ဘူးပေါ့နော်မှန်ပါဗျာအဲ့လိုပဲတင်းချာမတက်ဘဲနဲ့ဟွာလုံးကြီးအောင်လုပ်ဆိုရင်တင်းချာလူလောက်အောင်ပဲဟာလေးတွေပေါ်လာပြီရှင်တော့အတက်ကြိုက်တိုက်တိုက်ခိုက်ခိုက်လွယ်လွယ်မှန်မှန်လေးမဖြစ်ဘူးလားဗျာဖြစ်ပါပါဗျာဟောတင်းချာကိုသာတက်နေပြီတင်းချာအเจ้าရာကြီးရေးချွတ်ထားတယ်ရှင်တော့တိချာပါတာလို့ပြောတာပေါ့လားမှန်ပါဗျာအဲတပိုင်းတော့ဘာမှမသိဘူးပဲရှိရဖြစ်ကြတာလည်းဘာလို့မသိဘူးဟုတ်နော်ဟိုတခြားနေရာမှာဖြစ်တာလည်းဘာလို့မသိဘူးဆိုရင်တပိုင်းမသိဘူးလို့ဆိုရင်တော့တပိုင်းအမှောင်ကျနေတာပေါ့နော်တကယ်လို့တပိုင်းနေကိုလေ့လာလိုက်မယ်ဆိုရင်တော့တပိုင်းပါတာလို့ပြောရမှာပေါ့တပိုင်းလင်းလာတော့နော်တပိုင်းလင်းလာရင်တော့ငါဘယ်လိုလုပ်လို့မဖြစ်ဘူးဒီလိုရင်ဘယ်တော့မှပဲဒီလိုလုပ်တာပြုလုပ်တဲ့အတွက်ဘာလို့ဘာဖြစ်ခဲ့ဘူးလဲသတိရမဟုတ်လားမှန်ပါဗျာအဲ့ဒါကတော့တပိုင်းအလေးရှိလို့ပေါ့နော်အဲ့လိုတပိုင်းအလေးရတဲ့သူကတော့တပိုင်းပါတာတိတယ်သူလို့ပြောရတာပေါ့နော်အဲ့လိုပဲဗုဒ္ဓရဲ့အလေးကတော့အရိယတစ္ဆာနဲ့အလင်းပေးတာပေါ့လားမှန်ပါဒီအရိယတစ္ဆာအလင်းကိုမရရင်ကတော့ဗုဒ္ဓဘာသာမဟုတ်ဘူးလို့ပြောရမှာပေါ့နော်ကဲလို့ဆိုရင်ပရမတ္ထတစ္ဆာတွေပဲတိနေတယ်ပရမတ္ထတာကာတွေဟာဟုတ်နော်ဗုဒ္ဓဘာသာဟုတ်ရဲ့လားဟုတ်ပါဘူးဗျာဟာဗုဒ္ဓဘာသာဟုတ်ဘူးလေဟာဟုတ်နော်သူတို့တွေပဲဝီနည်းမကျင့်ဘူးလားကျင့်ပါဗျာကျင့်နေပြီလို့သူတို့တရားတော့တည်ရလားမတည်ပါဘူးဗျာဟောတရားမတည်ဘူးလို့ဆိုရှင်တရားတည်မှတရားနဲ့အလင်းပေးတာမဟုတ်လားဗျာတမန်ပါဗျာတရားနဲ့အလင်းပေးတာလို့ဆိုတဲ့အခါကျတော့အဲတရားနဲ့အလင်းကိုပဲအရိယတစ္ဆာတရားနဲ့အလင်းကိုပဲဗုဒ္ဓဘာသာခေါ်တာလို့ဆိုတော့ဒီအရိယတစ္ဆာအလင်းမှမရဘူးရလမ်းလည်းမရှိဘူးလို့ဆိုတဲ့သူတွေတော့သူတို့ဘုရားဘာသာလို့ပြောလို့ဖြစ်ပါမလားဗျာဖြစ်ပါဘူးဗျာအဲဒါလို့ဆိုရင်သူတို့ဘာဘာသာလို့ပြောရမတော့ဟုတ်တော့ဒီမှာအဲဘာဘာသာလို့ပြောရမလို့ဆိုရင်တော့သူတို့နာမည်ခံထားတယ်လေအဲဝိသေသနာဖြစ်နေဘာဗုဒ္ဓဘာသာရဲ့ဝိသေသနာဖြစ်နေသီရဝိသေသနာဗုဒ္ဓဘာသာလို့နာမည်မခံဘူးလားဗျာခံပါဗျာဩသီရဝါဒဆိုတာသူတို့အချက်ကမထေကြီးတည်ဟုတ်ကဲ့ပြောခဲ့တဲ့သဘောတရားကိုသီရဝါဒခေါ်တာပေါ့နော်မှန်ပါဗျာအဲ့ဒီသီရဝါဒဆိုတာသီရအယူပဲပေါ့နော်မှန်ပါဗျာပထေကြီးတွေအယူပဲသူတို့ဘာအယူလို့ဆိုတော့ပရမတ္ထဒေသအယူပြီးပရမတ္ထဒေသအယူကသီရဝါဒအယူဟုတ်ဗျာတော့မှန်ပါအဲ့ဘုရားရဲ့အယူမဟုတ်ဘူးဘုရားရဲ့ပေးတဲ့အလင်းလည်းမဟုတ်ဘူးပေါ့နော်မှန်ပါဒါလို့ဆိုရင်ဘုရားရဲ့ပေးတဲ့အလင်းကိုတော့သူတို့ကမယူဘူးဟုတ်နော်အဲ့ပထေကြီးတွေကပေးတဲ့အလင်းကိုယူတာဆိုတော့သူကသီရဝါဒဘာသာလို့တာပြောမှာမဟုတ်လားဗျာနော်ဟုတ်ပါဘူးအဲတကယ်တော့ဗုဒ္ဓဘာသာဟုတ်သေးတော့ရလားဟုတ်ပါဘူးဗျာဒါလို့ဆိုရင်သီရဝါဒဗုဒ္ဓဘာသာလို့ပြောတာဟာလည်းတို့ဖြုတ်ရတော့ပါဟာတကယ်တော့သူတို့ဗုဒ္ဓဘာသာလို့ကိုပြောပိုင်ခွင့်ရှိသေးတော့ရလားဗျာရှိတော့မရှိတော့ဘူးလို့ဆိုတဲ့အခါကျတော့တို့အတိတဲကတော့သူတို့ဗုဒ္ဓဘာသာအဖြစ်ကနေပြီးတော့တက်ကြီးခတ်လိုက်တော့ပဲနော်တမန်ပါဗျာဘုရားဘာသာမဟုတ်ဘူးပေါ့
သူတို့ဘာလို့ဆိုတော့ထေရဝါဒဘာသာပဲပေါ့ဟုတ်တော့အဲထေရဝါဒဘာသာဆိုတာသူတို့ကအရင်တုန်းကတော့ထေရဝါဒဖြစ်တဲ့အတိုင်းအဲဗုဒ္ဓရဲ့ဒီတပည့်ဖြစ်တဲ့သူတို့ကနေထိုင်တာဖြစ်တဲ့အတွက်သူတို့ကိုယ်သူတို့ထေရဝါဒဗုဒ္ဓဘာသာလို့အမိခံတယ်ဗျာနော်သူတို့လည်းအဲ့ဒီထဲမှာပဲရှင်းတမ်းပြီးကြီးထွားလာခဲ့တာပါပဲဗျာနော်အဲ့ဒီကနေပြန်ခတ်တော့မယ်လို့ဆိုတဲ့ခါကျတော့ဘယ်လိုလုပ်ခတ်တာလို့ဆိုတဲ့ခါကျအာသူတို့ရဲ့ဒီပထေကြီးတွေပြောတဲ့ဟာတွေနောက်ကိုကောက်ကောက်လိုက်ဟုတ်နော်ပထေကြီးတွေပြောတဲ့ဟာနောက်ကောက်ကောက်လိုက်တယ်ဆိုရင်သူကတောထွက်ပြီတောထွက်ပြီဆိုရင်တော့ဘာလို့မရှိဘူးဟုတ်နော်သမုဒိနဲ့လောက်တာဘာမှမရှိတော့ဘူးမရှိတော့ဘူးဆိုရင်တော့တကယ်တော့တရားလုပ်ရမှာမဟုတ်လားတရားလုပ်တယ်ဆိုလို့ရှိရင်ပရမတ်တွေလုပ်ရမှာမဟုတ်လားဘာလို့လဲတော့အဲသမာဓိဘဝသံဘောတိတာဝတိတ္တိဝေဒိသလို့ဆရာတော်ကြီးပြောခဲ့တဲ့အတိုင်းပဲเนาะတကယ်တော့နာယုတ်တွေပဲဖြစ်တာပြတ်တာပဲရှုရတော့မှာမဟုတ်လားသမာဓိကျုပ်ကလည်းပဲတောတာထွက်တာနာယုတ်တွေမရှုဘူးပြတ်เนาะသမာနာယုတ်တွေမရှုဘဲနဲ့ဘာလုပ်နေရတာဆိုတော့အိုးငါဝီနီးလေးပဲနာကျင့်နေတာကောင်းပါလေပေါ့เนาะအဲ့လိုလေးနဲ့နေရင်ကနေပြီးတော့နောက်ဆုံးပိတ်တနေ့ကြတော့ဒီအကျင့်ကနေပြီးတော့တော်တဲ့နေတဲ့အင်းချမ်းမှုကများပြီလာတဲ့အခါကျတော့ဟုတ်နော်တမန်ဘာဖြစ်လာကြလို့ဆိုလို့ရှိရဲအဲစိတ်ကိုကိုယ်စိတ်ကလေးကိုတိလာတယ်နော်တမန်ဒါလည်းသူတို့နေတဲ့နေနဲ့ဝင်သွားတယ်ပြောတော့တမန်ဆရာအဲစိတ်တိလာတဲ့အခါကျတော့မင်းဒီစိတ်ကဘယ်လိုဖြစ်လာတာပဲဘယ်လိုပြတ်သွားတာပဲဒီစိတ်မဖြစ်မဲ့တောင်နေလိုက်တာရှိသေးလို့ဆရာပြောပေါ့မင်းဒါဆိုတော့အေးတာပဲပေါ့ဒီပဲနေတာဆိုအဲ့လိုအေးတာပဲလို့နေရင်ကနေပြီးတော့ဟောတော့ကြပါဖြစ်လာတော့ဖြစ်တော့ဟောငါတရားပြန်ရပြီလားလို့ကိုယ့်ကိုထဲလာတော့တာညာမှန်ပါပါအာငါတရားရပြီလားလို့ထဲလာရအောင်ငါဘာလုပ်လို့လဲလို့ပြောလိုက်တော့ကိုယ်လည်းဘာမှမလုပ်ဘူးဘာမှမလုပ်ပြင်မယ်လို့လည်းပဲအဲငါကတော့အေးချမ်းနေတာတော့အမှန်ပဲဘယ်လိုဆိုရဲအေးချမ်းနေတာကတရားရတာဆိုရဲအဲအလုံးလုံးတာပြရမှာပေါ့အဲလုံးလုံးတာပြရမှာပေါ့ဘယ်ပြကြာလို့မရှိဘူးအဲလမ်းမရှိဘဲနဲ့တော့ရောက်တဲ့နေရာဆိုတော့ရောက်ဘူးလို့အဲရောက်တဲ့နေရာရောက်တယ်ဆိုတော့လမ်းပြနေရပဲလို့ဟုတ်နော်အဲလိုတွေတော့ငါလိုပဲသူများတူလေရောက်နေရောက်ကြပြီတလားပေါ့ရိတ်တာရိတ်တာကြီးသွားပြူပြီတလားဒါသူတို့ရတာပဲရှိလာလို့ဆိုတော့သွားနှမ်းထောက်ပဲဆိုတော့အဲရိတ်တာကြီးကိုသွားတာဗျရိတ်တာကြီးဒီသွားတဲ့အခါကျတော့အဲအရှင်ဘုရားတို့ဒီလာတာဒီတော့တရားသူလာတာမဟုတ်ဘူးဗျာပေါ့အရှင်ဘုရားတို့ရတဲ့တရားကိုဒီတော့နာကြားခြင်းတို့နာကြားရမလားဆိုတော့ပြောလာတာဖြစ်တယ်အဲ့တော့ရှင်ဘုရားတို့ပြန်တရားရတယ်ဆိုရနေတဲ့တရားတော့ဒီတော့မချိုးချဟောပြောပေးပါဘုရားလို့ပြောပူဇော်ပါများတဲ့အခါကျသူတို့လည်းပဲဟောရတာပေါ့သူတို့ရတာပေါ့နော်ဟောလိုက်တဲ့အခါကျတော့ဟာသူတို့ကလည်းပဲငါလူလူဝဲဟာပေါ့နော်ငါလူလူဝဲလို့ဆိုတဲ့အခါကျတော့သူတို့တင်တော့ဒါရီရတော့တရားတော့မဟုတ်ဘူးဘာလို့လို့တည်တော့တယောက်နဲ့တယောက်တူရမှာလို့တရားရတာပေါ့နော်မတူတာကိုကြည့်ပြီးသလားဒါတော့တရားတော့မဟုတ်ဘူးလေဘာဝါလိမ့်တရားမဟုတ်ရင်ဘာရတာတော့မသိဘူးပြန်နော်မသိတော့ကဲသူတို့ရတာမသိကြနေငါရတာတော့သိမှဖြစ်မှာလို့အဲ့တော့ငါရတာကိုလည်းငါမသိတာတော့ငါကမတော်ဘူးလို့အဲ့လိုဖြစ်ငါတော့ကြောက်ပြန်ပြီးငါရတာပဲငါသိအောင်လုပ်တာတော့ပါသေးတယ်သူတို့အကူဘာမြန်နှလုံးသွင်းမိတယ်ဘာမြန်စိတ်ကူးမိတယ်လို့ကြည်ရတယ်ပြောပါစိတ်ကိုဘွားတယ်ပြောရွာဘက်သွားလဲမြို့ဘက်သွားလဲလူကတော်ရဲနေတာစိတ်ကရွာသွားမြို့သွားသွားတာတွေကိုအတော်မခံနိုင်တဲ့အခါကျစိတ်ထိန်းတာပေါ့မှန်ပါစိတ်ထိန်းတာပါထိန်းရတာလည်းမှန်တဲ့အခါကျတော့တော်ပါပြီယူထိန်းတော့ပါဘူးပေါ့အဲသူနေခြင်းဘယ်လိုပဲနေပါသေးတော့ထိန်းတာကပိုးတောင်ထင်းရသေးတယ်ဆိုပြီးကြလားလွတ်လိုက်တဲ့အခါကျတော့ပါသိကူရလေးကိုတိပါတိပါပြီးတော့သိကူရတာလေးလည်းကိုတိသွားတယ်သိကူဆုံးတာလည်းကိုတိတယ်ပေါ့နော်အဲ့ဒါကနေပြီးတော့ပါဟောအဲ့ဒီသိကူကြီးရပါတာပို့ဗျာတက်တော့ဟာတာဆိုတော့ဒါအတော်ပဲဟာလို့ငါသိကူရရှင်နေတာတည်းဆိုတော့အဲ့ဒါလေးကိုတိမ့်ပိုက်ထားလိုက်တာဟုတ်ဗျာအဲ့လိုဆိုတဲ့အခါကျတော့ဩဒါပါလေပေါ့ဒါပါလေလို့ပြောတော့ငါတိတာဘာတိလို့လဲပြန်ပါဘာမှမရှိတာငါတိတာအသိကူတော့မရှိအောင်ငါတိတာအဲဘာမှမရှိတာသိတာဟာအဲဘာမှမရှိတာကဘာယုံလို့ဘယ်သိရတာလို့ဆိုလဲဘာမှမရှိတာကဘာယုံလို့လည်းမပြောတတ်ဘူးဗျာသာရိတာတင်ထားတာပြောတတ်ဘူးဗျာနောက်အတော်ကြီးတွေးလိုက်တဲ့အခါကျမှဘာမှမရှိတာဟာအာယုံမဟုတ်တာတော့မဟုတ်ဘူးလို့အာယုံကတော့ဟုတ်တယ်ဘာဖြစ်လို့လဲဆိုရင်အာယုံမရှိဘဲနဲ့စိတ်ကတော့ဖြစ်ဘူး
ဲ့တော့စိတ်ဆိုတာဖြစ်တယ်ဆိုကြဲကတော့အာယုရှိလို့ပဲအဲ့ဒီအာယုကိုကဲဘယ်ဘာအာယုလို့လို့ဘယ်လိုပဲရှာလို့တဲ့ကြောက်ပါအာကတာအာယုကိုတိပါတာပေါ့တော့ဩအာကတာအာယုကိုတိတဲ့စိတ်ကြီးအာကတာစိတ်ပေါ့လို့ဘယ်တခါထပ်ပြီးပါပေါ့တော့ဩအာကတာစိတ်ကလုံတုံးတိတယ်လို့ဆိုရင်တော့အာကတာကံစိတ်ပေါ့လို့ကဲဘလို့ခဲနဲ့လဲနောက်ကြတော့လဲသူပါတာသူပဲတိနေတော့တာဖြစ်တော့အဲ့ဒါပါတော့ဩဒါအာကတာကံဝိဘက်အာကတာဝိဘက်ပေါ့လို့အဲ့လိုလဲတိသွားရောဟာလို့ဝိဘက်ဆိုတာဒီဝိဘက်ကလူဖြစ်လို့မရဘူးဟာလို့ဇမာပါပါဖြစ်ရပါအဲ့တော့ဘယ်နဲ့လုတ်ကုန်ပေါ့ငါမှဖြစ်နေတယ်ဆိုတာဘယ်နဲ့လုတ်ကုန်ဆိုတော့ဩငါမှဖြစ်နေတာကတော့ပယ်လို့မရဘူးလို့ဇမာပါပါဖြစ်တယ်ဆိုတာငါမှတ်ကူးတာပဲရှိတာလို့အဲ့တော့ဒါကိုအဲဒါကြည့်ကြသူဆိုရှိတော့ဘယ်လိုကြည့်မလို့ဖြစ်တော့အေးငါတိတာကိုဖြတ်လို့တော့မရဘူးလို့အဲ့တော့မြမမာမဖြစ်တယ်ဆိုတာဖြတ်ဖို့အတွက်ဆိုရင်တော့လည်းပဲနာကမြပါဖြစ်လို့တာနာမှာတိတာဖြစ်မှာပေါ့လို့ပေါ့ဒါကြည့်လိုက်တာပေါ့ဗျာအဲ့ဒီခါကျတော့မြမကိုတိသွားပါဗျာမြမကိုတိသွားတဲ့ခါကျတော့မြမအောက်မြမတွေလည်းတိတယ်ဒီဝါတွေလည်းတိတယ်အပါယာတွေလည်းတိတယ်ဗျာဘာလို့ဆိုအော်လှုပ်လိုက်တယ်ဆိုရယ်လှုပ်လိုက်တဲ့အတိုင်းဖြစ်သွားတာဖြစ်လိုက်တာဟာအကောင်ဘလောင်တစ်ခုဖြစ်ပါတာပဲပေါ့အကောင်ဘလောင်ဆိုတာတခြားလူတွေတခြားကြီးလိုအောက်ွေတာလူတွေတခြားကြီးလိုအောက်ွေရနေပြီတကယ်ကြတော့လူမာဖြစ်တဲ့လူအလုတ်ရလူမာဖြစ်နေတဲ့အရာကိုဒါအကောင်ဘလောင်ပြောတာပဲလို့ပြီးသွားတာပေါ့ครับကဲဒါလို့ဆိုတော့မဖြစ်ဘူးပါလို့အရိယာတရားပြီးတယ်ဆိုတော့တရားကြီးသွားမှာပဲနဲ့ကျုပ်တယောက်တည်းဘုရားကြီးသွားတယ်လို့ပြောရလိမ့်မယ်နော်မှန်ပါပြဘယ်ဘုန်းကြီးမှဘုရားကြီးသွားတယ်ဆိုတာကျုပ်တို့ကြားလည်းမကြားဘူးပါဘူးဗျာနော်အဲတကယ်ရှိလည်းမရှိပါဘူးလို့ပြောရမှာပေါ့ဘုရားကြီးသွားတော့ဘယ်ဘုရားပရိနိဗ္ဗာန်ဆရာကြားလာပြီဘယ်လိုလုပ်ဘုရားတွေ့ပါတော့ဟောဘုရားပုဂ္ဂိုလ်ကြီးတွေ့နေလို့လဲသူ့ပဲကိုယ်ကကြိုက်ကြလို့လည်းရတာမဟုတ်မျိုးချလို့လည်းရတာမဟုတ်ဆိုတဲ့အခါကျတော့သူပြောတဲ့စကားနားထောင်ဖို့အတွက်သူ့ကြီးသွားတာသူ့တွေ့ရတာအော်သူပြောတဲ့စကားက तू မရှိတော့ဘူးပဲလို့လည်းပဲစာပေအဖြစ်နဲ့မှတ်တမ်းတင်ထားတာဒီဟာမဟုတ်တာကြီးတော့မဟုတ်ဘူးလို့ဟုတ်တာကြီးလည်းဟုတ်အောင်ပဲလို့အဲ့တော့အဲ့ဒါကြီးနဲ့သွားပြီးတော့လေးလာလိုက်လို့ရှိရင်ကြာတွေ့ပါပေါ့အဲ့ဒါသွားလေးလာရင်းနဲ့ပြီးတော့လေးလာလိုက်တဲ့အခါမှာဘုရားတရားလည်းဘယ်ဟာမှလည်းပဲမသိပါဘူးဟုတ်တော့စာရီတော့လေးလာတာပေါ့နော်အဲဘာသွားတွေ့လဲဆိုတော့ရှေးဘဝနောက်ဘဝနဲ့တက်လဲဆိုဘုရားရဲ့ခံယူချက်ကိုသူအဲ့ဒါမရှိဘူးလို့ပြောတာပေါ့နော်တကယ်တော့နောက်ပိုင်းပြီးသွားတာဝိသိကိဋ္ဌာရီရောဝိသာတိကြီးရောဟာသူမပြောတဲ့ဟာတွေဆိုတာပြီးသွားဘူးပေါ့နော်ပြီးသွားတဲ့အခါကျဟာတကယ်ဆိုတော့တို့ကအဲ့ဒါတွေနဲ့အလုံးလုံးနေတာပဲပေါ့ဟောတို့တို့ကလည်းထေရဝါဒတရားမဟုတ်တာမှန်ပါဗျာထေရဝါဒတရားဆိုတော့ဝိသာတိကြီးတွေကလည်းဝဲနေတာပေါ့နော်အဲ့တော့ဟောတို့လည်းပဲဓာရီနဲ့နေနေတာပဲလို့ဆိုတော့အတူရဲ့ဆရာအချုပ်ကဓာရီကိုတောက်ချန်ထားခဲ့တာပဲလုံးဝမယူတာပဲလို့ဆိုတော့တို့ကဆရာအချုပ်ရဲ့ခြေအတိုင်းလိုက်နေရပါလို့ဆိုတော့တို့လည်းဓာရီမယူမှဖြစ်မှာဆိုတော့မယူဘူးပြောနေတာကဲပယ်ွားဆိုကဲဘင်းပယ်လိုက်တာတော့ဟုတ်ပြီတော့တော့ဝယူတာဘင်းပယ်တာတော့ဟုတ်ပြီမင်းအခုလို့ဘုန်းကြီးလုံးတဲ့အတွက်ရတဲ့အချိုးကဘယ်တန်းသွားထားမလဲလို့ဟောပြတ်တယ်ပြတ်တော့ပါတော့မှန်ပါเออဟုတ်တယ်လို့နောက်ဘွားကြမှာသာတော့တောင်းကျိုးကရမှာလို့ဆိုတာကိုသိတာကိုအဲ့ဒါကိုဘယ်သွားထားမလဲလို့ဆိုတဲ့အခါကျတော့သားကြာမရှိဘူးလို့ဆိုတဲ့အခါကျတော့ဘယ်လိုဆိုဒီဘုန်းကြီးကြီးဖြစ်တာလက်ကားဘုန်းကြီးလားဘာမဟုတ်တော့ဘူးလားပေါ့အာဘာမဟုတ်တာတော့ဟုတ်ဘူးဟာပေါ့လေငါတောင်းမှုဝင်နေတဲ့အတိုင်းငါ့လည်းလူတွေကနေပြောလေးလေးစားစားကြီးရှိကြပါတယ်ပေါ့ဟုတ်ပါတော့ဘယ်လိုဆိုရင်မကောင်းရင်တော့တို့ပဲလေးစားပါဘူးအဲ့လိုဆိုရင်ငါလုတ်တရရဲ့အကျိုးလေးကဒီမှာလာပြီးဒီလိုလေးတော့တက်ရောက်တာဟောဆိုပြီးလက်ငင်းလုတ်တာနဲ့လက်ငင်းအကျိုးဖြစ်တာကိုဆက်ဆက်တောင်းဟောအတိဖြစ်လာတာပေါ့နော်မှန်ပါဆက်ဆက်ပံဆက်ဆက်ပံများလာတဲ့ခါကျတော့ဟောပဋိစ္စသုံးပါတိတယ်ဖြစ်ရောက်လာတာဗျာနော်အဲ့လိုရောက်လာတဲ့ခါကျဟောဖရာရဲ့အရိယာတရားကိုကျုပ်ကသဘောပေါက်တာဗျာဖရာရဲ့အရိယာတရားသဘောပေါက်သွားတဲ့ခါကျတော့ပရမတ္ထတရားတွေကတော့ဘယ်လိုပတ်ကိုထိတ်တယ်ရှိတာလို့သိသွားတယ်ပေါ့နော်အဲ့တော့ကျုပ်ကတော့ဗုဒ္ဓရဲ့ပြောခဲ့တဲ့ဒီဟောကြားခဲ့တဲ့တရားတွေကိုတရားတွေဟာဘင်းတို့ရဲ့ဒါမရှိတဲ့နောက်ပါ
ဘုရားပဲမောလို့ပြောခဲ့တဲ့တိုင်းကျုပ်ကတော့ဘုရားထိကပ်ပြီးဖြစ်ပြီမဟုတ်လားဗျာကဲဟိုပုဂ္ဂိုလ်တွေဟိုပုဂ္ဂိုလ်တွေကတော့သူတို့ဘုရားကိုထိကပ်ပြီးရှေ့လားမရှိပါဘူးဗျာသူကဘုသူ့ထိကပ်တယ်လို့ဆိုတော့ထေရတယ်သူရဲ့ပထေတွေကိုသူကထိကပ်တာမဟုတ်လားမှန်ပါဗျာအဲပထေတွေကိုထိကပ်တဲ့ဘာသာကြတော့ထေရဝါဒဘာသာလို့ပြောလိုက်ဘူးလားပြောလိုက်ပါဗျာထေရဝါဒဘာသာကလည်းဗုဒ္ဓဘာသာနဲ့တူသလားလို့သိရဗုဒ္ဓဘာသာကအရိယဘာသာသီရဝါဒဘာသာကဗရဗတ္တဘာသာဟုတ်တော့သူရပြစ်တာတယ်ဗရဗတ္တပြစ်တာတယ်တူလို့ရလားမရပါဘူးခင်ဗျာဆက်လို့ကိုကိုမရဘူးเนาะမှန်ပါဘူးတော်တော်မြေကြီးတဲ့ဘုရားလို့သိတယ်လို့ပဲမြေကြီးတဲ့ဥခဲတော်တဲ့ဥတိုက်လို့ပဲเนาะမှန်ပါဘူးမြေကြီးကဥတိုက်ဖြစ်ပါ့မလားဖြစ်ပါဘူးခင်ဗျာဥတိုက်ဖြစ်ခြင်းဥခဲတွေနဲ့တရားပါเนาะမှန်ပါဘူးဥခဲဖြစ်ဖို့အတွက်ကလည်းပဲမြေကြီးတိုင်းလည်းဖြစ်မြေကြီးတိုင်းဥခဲဖြစ်လာခင်ဗျာဖြစ်ပါဘူးခင်ဗျာမြေကြီးကိုအမျိုးမျိုးတစ်ခါတည်းဥတဲ့ပုံစံတန်းလို့ဟုတ်ကဲ့ပုံစံလုံးပြီးဒီခါလာဖို့ဟုတ်ပါတော့မှန်ပါပါကျက်သွားပြီဆိုပါသွားမြေကြီးပြင်ပြောက်သွားပြီဟုတ်လားဟုတ်ကဲ့ဖြစ်ပါပြီမှန်ပါဟုတ်ကဲ့ပြည်လာဒီဟုတ်ကဲ့လည်းတိုက်တိုက်တွေတော့ဟုတ်တိုက်တော့ဟုတ်ကဲ့ဖြစ်မှန်ပါအဲဒီဟုတ်ကဲ့ကိုပဲဒီခါလဲဘယံဆရာတို့ဘာလို့ကနေပြီးတော့ဒီခါလဲဒါဆောက်ကြတာဟုတ်လားမှန်ပါအဲအဲ့ဒီခါကျမှဘိတုကာဒီမာရီကဘယ်ပုံစံဆောက်ဘယ်ပုံစံဆောက်တယ်ဒီခါလဲဆောက်ကြတယ်ခါကျဟုတ်တိုက်ကြီးဖြစ်တာဟုတ်လားမှန်ပါအဲ့တော့ဩလို့ဗရပတ်ထသစ္စာနဲ့အရိယသစ္စာကတော့မိုးနေပြီလေအဘုံလည်းပဲအင်းနဲ့အပေါင်ပဲလို့ဟုတ်လားပရမတ္ထတစ္ဆာကအပေါင်ကြီးအရိယတစ္ဆာကအလင်းအရိယလဲတာအပေါင်နဲ့ဘယ်လိုမှကိုယ်ပတ်သက်ဘူးလို့ပြောကြပါတော့တော့တမအဲ့တော့ဟာလို့ဒီထေရဝါဒတွေကဘာတွေကိုပြောသွားတာလို့ဆိုတော့ပရမတ္ထတစ္ဆာတွေပြောသွားတာဒီပရမတ္ထတစ္ဆာတွေကိုဘုဒ္ဓဘာသာထည့်ပြီးပြောသွားတာတကယ်တော့အခုထေရဝါဒနောက်ကနေလိုက်နေရတဲ့ပုဂ္ဂိုလ်တွေကလည်းပဲအာကျောင်းကျတော့ဗရဝတ္ထသစ္စာတွေပဲလိုက်နေကြတာဒီဗရဝတ္ထသစ္စာတွေလိုက်နေတဲ့ပုဂ္ဂိုလ်တော့ဖြစ်ဘုရားဘာသာလို့ပြောလို့ကြိုက်ပါမလားကြိုက်ပါဘူးဟုတ်ထေရဝါဒဘာသာလို့ပဲသိရတော့ပါနော်တမပါဒါကျုပ်တို့လည်းပဲအစတုန်းကတည်းကဒါသိခဲရတော့ဒီလိုတော့ဖြစ်နေတာပဲဖြစ်နေလို့သူတို့ဘုရားဘာသာလို့ထင်တော့ရှိသေးတာကြာနော်တမအခုပိုင်းရတဲ့ကတည်းကသေးသေးချာချာတွတ်ချက်ပြီးတီးလိုက်တဲ့ကတော့သူတို့ဘုရားဘာသာကိုမဟုတ်ဘူးဟာဟုတ်တော့သူတို့ဝီနီးတွေကိုကျင့်သုံးနေပဲဝီနီးကအဲ့ဒီဗုဒ္ဓဘာသာနောက်လိုက်တဲ့သူတွေကိုလိုက်နိုင်အောင်စီကံကလန်ဒါချပေးတဲ့ဘုန်းကြီးတွေကိုဝန်ဆောင်တဲ့ခေါ်တာပေါ့နော်ဗုဒ္ဓဘာသာဝန်ဆောင်တဲ့ပုဂ္ဂိုလ်တွေကိုညီညီညွတ်ညွတ်လေးဖြစ်ဖို့ရတဲ့စီကံကိုဝီနီးခေါ်တာပေါ့လားတရားနဲ့ဘာဆိုင်လို့လဲနော်ဆိုင်ပါဘူးခေါင်းဆိုင်ဘူးဒီလိုဆိုတော့ဗုဒ္ဓဘာသာမဟုတ်ဘူးမဟုတ်လားတမန်ပါဗျာအဲ့တော့ဟာဝီနီးကတကယ်တော့တရားမဟုတ်ဘူးပဲလို့ဟုတ်တော့တကယ်တော့ဘုရားရဲ့တရားကိုပရမတ္ထတစ္ဆာကိုလိုက်တော့အကုန်ပြည့်စည်ကုန်ပြီလားမှန်ပါဒါကြောင့်မို့လို့တို့ကဘုရားဘာသာကိုဖြည့်စည်တာမဟုတ်ပဲလို့ထေရဝါဒတွေဟာထေရဝါဒဖြစ်တဲ့အဘိဓမ္မာတွေကဘုရားဘာသာဖြစ်တဲ့ဘုရားရဲ့ဒီအရိယတစ္ဆာဖြစ်တဲ့သုတ္တတွေကိုပြည့်စည်ကုန်စီတော့မှန်ပါပြည့်စည်ကုန်စီလို့ဘောဗျာအဲဘိတာတုတ်တာဆိုတာဘုန်းကြီးတွေလောက်ရွတ်တာမရှိပါဘူးเนาะတမန်ပါဗျာဘယ်ပွဲပြည့်ပြည့်ရွတ်တယ်ဗျာเนาะတမန်ပါဗျာအဲ့ဒီမိတာတုတ်တာကိုအရွတ်ဆုံးအရွတ်ရဆုံးဖြစ်တဲ့ပုဂ္ဂိုလ်ဆိုရင်ဘင်းကောင်တီဗီတွေကတခါဘုန်းကြီးနေမှာပါဗျာเนาะတမန်အဲအဲ့ဒီဘုန်းကြီးကြီးကိုခြေလေးလုံးကာလတုန်းကတခါလေခြေလေးလုံးပြသတ္တပြရတဲ့သူတွေကိုရပ်ဘုမာသူတွေအများကြီးကိုစစ်တပ်ကနေပြီးတော့တပ်ဖြတ်ပလိုက်ตัดแยกไปไล่တော့ဒီလူတွေကဒစက်မှာဒါစစ်တပ်ဆရာကိုမကြည့်ညူတော့ဘောเนาะကျုပ်တို့တော့စိတ်ချစ်ပါတယ်ဗျဘယ်လိုသိပြတုံးသိတော့မျိုးထဲမှာစစ်ကားကြီးတွေတွားနေရေကိုပါဟာမနေလေဒီမျိုးထဲမှာစစ်ကားတွေပဲတွားနေတယ်နဲ့ပေါ့ဗျာเนาะအဲ့တော့လို့ဒါဘယ်လိုလဲလို့အဲဟူအဲကျိုးရတဲ့ဖြစ်တဲ့သူကဒီရောက်ကြတယ်ခမောက်ဆိုခမောက်ဆိုခမောက်ဆိုအိမ်မှာနေရင်းနဲ့အဲ့တော့ရဲလောင်းဖြစ်ပြီးတော့တခုလောက်အောင်ပေါ့အဘာလောက်ပါလို့ဆိုတဲ့ဆက်ကြတော့အဲ့လိုပဲစစ်သားကဒီဆိုင်တဲ့ဝင်ရကျန်တဲ့ဈေးလေဈေးဝယ်ရလဲဒီဆိုင်တဲ့ဘောညာစစ်သားဘာကားဝင်တက်တဲ့ဈေးကျန်တဲ့ဘာစကားဘာရွယ်ကုန်ချင်းဟုတ်တော့မှာနော်အဲ့လိုမျိုးလိုအဲစစ်သားတွေကိုမကြည့်ရအကြောင်းကိုတို့ပြချာဆိုတာမျိုးလိုပါဟောအောင်ပါဗျာတော်လာတခါလေသာရတရရေးပြီးသလားကျုပ်တို့ကနေတော့လက်ချက်ကမ်းအောင်ပါပေါ့နော်လက်ချက်ကမ်းလိုက်ရင်နည်းနည်းတော့ကမ်းလိုက်တာနဲ့တစ်ချက်တစ်ချက်ကမ်းကမ်းသွားပေါ့နော်ကြည့်ပြီးလာဆိုတော့ကိုယ့်ဒီ
အဲတောင်ရောက်လို့ရှိရင်ဖဲတောင်ညတာဟုတ်ညလို့ရှိရင်ယောဂါရပြီးပြေးတာလို့သူရပြီးပြေးတာလို့ဆိုရင်သူတို့ကြိတ်ထားလိုက်တာဗျာနော်ကိုယ်လည်းအဲ့လိုမျိုးလိုပဲကျွတ်ကလည်းပဲမကြိတ်တောင်မှလည်းပဲအဲ့လိုပြောလိုက်ရမှာပေါ့နော်ပြောလိုက်တဲ့ချိန်မှာဒါလူတွေကအုံနှံ့သွားမှာလို့နှံ့သွားရင်ဟုတ်တယ်လို့ပြီးသေးတယ်အဲ့ဒီလိုမျိုးလိုတော့ဘယ်မော်နော်ကြိုင်တာရနော်သဘောတူပြန်လိုက်တာအဲ့တော့သလိုတာတော့ဒီအဲ့လိုမျိုးလိုလုံးဖို့အတွက်သာသနာ့ထမ်းကြီးပြီးတော့ခါကြဘုလေးကျုပ်ဖမ်းမှာရောကျုပ်ဖမ်းမိတခါဥက္ကဝံကြီးအဲ့ဥက္ကဝံကျုပ်ဥက္ကဝံကျုပ်ကိုလည်းဖမ်းတဲ့ခါကြတော့တွေ့မှာရှာလိုက်တာလေခါတယ်အဲ့ဒီစာလေးတွေ့ဘူးဒါတော့တော်သေးရတယ်တွေ့ဘူးတော့လို့ရအောင်ဟုတ်လားဒါလည်းကိုအတိပြတော်တတ်ပြမလားမသိဘူးလို့ပြောမှာပေါ့နော်အဲဆိုလိုတာကတော့တကယ်ပဲကျွတ်တို့တော်မှစိတ်ထဲကနေပြီးတော့မုန်းတီးမိတယ်လို့ပြောကြဆုံးနော်အဲ့လိုပြီးသူကမုန်းတီးတာပေါ့မုန်းတီးခံရတဲ့သူတွေကတိရပေါ့နော်တိတော့ဩပြီးသူကတော့ကြိမ်ပြီးအောင်လို့ပဲတို့ဘောမှာဒေါသတွေဖြစ်နေတယ်ပေါ့အဲ့တော့အဲ့ဒါတွေပြီးအောင်ဆိုရင်တော့မလုပ်အောင်လည်းလို့ရှင်တော့ဒီဘီကဘုန်းကြီးကိုမေတ္တာပို့ခဲရမယ်ဆိုပြီးသာလားသူ့ရဲ့ဒီတပည့်လူကြီးတယောက်ပေါ့ဗျာတိတ်တော်တာတလုံးနဲ့မင်းကိုသွားပြီးသာလားအဲ့ဒါမေတ္တာပို့ပြီးပါဆိုတော့သွားတောင်းပါဆိုတော့မေတ္တာပို့တဲ့ဟာကိုဖမ်းခဲ့ဆိုတော့ဒါတိတ်တော်တာကြီးနဲ့ပေါ့သွားတာပေါ့ဒါနဲ့ဟိုကြတဲ့အခါကျတော့လေမေတ္တာပို့ပြီးပါဆိုရင်လေဒီဘီကဘုန်းကြီးလည်းပို့ပြီးရတာပေါ့နော်ပို့ပြီးတော့ဘယ်လိုပို့ရလဲလို့ဆိုတဲ့အခါကျဟုတ်နော်ဝေယံခတ်သိငြိမ်ကြပါစေကြောင်းကြခန္တီငြိမ်ကြပါစေဟုတ်လားနော်ကဲသူဒါတွေပဲပို့ပြလိုက်တာတကယ်ငြိမ်ကြရတယ်လားကြာအဲ့လိုငြိမ်ဘူးရနော်အဲ့တော့သူမေတ္တာသုံးတာကိုအယွတ်ရသုံးပုဂ္ဂိုလ်နေပါပါနော်အယွတ်နိုင်သုံးပုဂ္ဂိုလ်ပေါ့ဗျာသူတို့တော့ပွဲစီတာပဲရှိတာခါလို့နော်ပွဲတိုင်းပွဲတိုင်းရမယ်ဘုန်းကြီးတွေညွှန်ကြတာဆိုတော့မေတ္တာသုံးတာမှာဆိုကြပါဦးမေတ္တာပို့တာအဲဘေးရန်ခံသိညည်းကြပါသေးတာတုံးပဲဆိုရင်ဒီပါဠိတော်ကပို့တယ်မေတ္တာမဟုတ်ဘူးဗျအဋ္ဌကထာပို့တယ်မေတ္တာဗျာနော်အဋ္ဌကထာကတော့အဲ့ဒီမေတ္တာကိုအချက်၄ချက်နဲ့ပြောတာပေါ့ဗျာဘေးရန်ခံသိညည်းနဲ့ကြောင်းချခံသိညည်းနဲ့ကဲခံသိညည်းနဲ့ပို့လို့နော်အဲကိုရတာကိုဆောင်ရွက်နိုင်တယ်အဲ့လိုအချက်၄ချက်ကိုဖြစ်ပါခြင်းလို့လို့တာကိုပြန်ပို့တာလို့အထက်ကထာပြောတာပေါ့ဗျာတကယ်တော့သူဟာအထက်ကထာဆိုတာကထေရဝါဒသာပေကနေပြီးတော့ပြောနေတာပေါ့လားမှန်ပါသူကလည်းထေရဝါဒဆိုတော့သူလည်းအဲ့ဒါနဲ့ပဲပို့လိုက်တာပေါ့တော့ထေရဝါဒမေတ္တာလို့ပဲပြောရမှာပေါ့ဗျာတော့တကယ်အရိယမေတ္တာဆိုရင်တော့မေတ္တာတုတ်တာကတိတိဆရာပြောတယ်ကရတိယဘဋ္ဌကုမေတ္တာယေတ္တတာပဋ္ဌာပိတမေတ္တာတသောသာဥဒုသာသူဒုသာသူသောတတ္တသာအချက်၃၅ချက်ပါတယ်မေတ္တာပို့ပေါ့နော်မေတ္တာပါလဲတိတာပါတယ်ဗျာဆိုကြပါလို့ဒီယောက်က तू မစိုးနိုင်နေဘူး तू မစိုးနိုင်နေတဲ့ဟာကို तू မလုံနိုင်နေတဲ့ဟာကိုလူယောက်ကနေပြီးတော့လွယ်တကူလေးတော့ဒါကြီးလုံးလုံးလိုက်ဆိုလဲလုံးပြလိုက်လို့ရှိရဲ့အဲ့ဒီ तू ရဲ့လုံးမလုံတတ်လို့ဖြည့်ရနေတဲ့ तू ကိုပျောက်သွားအောင် तू ကနေပြီးတော့ကုကြည့်လိုက်တာပေါ့လားတက်ကလည်းတာဒါဆိုရင်အဲ့ဒီလိုကလည်းကို့တော့လေးစားသွားခင်မင်းသွားတာပါပဲပေါ့နော်ကျုပ်တို့ကဘုဘမဖော်တာဘုမိတ်တာဘုဖြစ်နေတယ်ဆိုတော့ဗျာဘုဘခေါ်တာဘုဆိုရင်ဒီလိုလေးဖော်လိုက်လို့ပြောလိုက်လို့ရှင်းရောသူ့အနေနဲ့ဘာလဲရှင်းရတာလည်းမဟုတ်ဘူးဗျာနော်မဘုဘဖော်တတ်ပါရောတကယ်လို့ဘုကမြည်တယ်ပြန်ပိတ်လို့မရဘူးမိတ်တာဘုဆိုလို့ရှင်းမလားဒါလေးဒိုလေးတိတ်လိုက်လို့ရှင်းနော်သူကပြောရောကျုပ်တို့လည်းနေလိုက်ကျုပ်တို့ကူညီတာဆိုရင်မိတ်တာထားတာပဲဗျာနော်အဲ့လိုပဲတက်ကဖြစ်တယ်လို့တကယ်ဥစုစတာဥစုစတာအပြောတွေအပြုတွေဖြောက်ပါတာဟုတ်ဥစုခေါ်တာပေါ့နော်တကယ်လို့စစ်သားတွေဟာပြည်သူတွေလက်ဆက်တယ်ဆိုရင်တကယ်ကိုအပြောတွေလည်းဖြောက်ပြီးနေအောင်အပြုတွေလည်းဖြောက်ပြီးနေအောင်ဒါဆက်ဆံကြပါစေလို့ဒါအဲ့ဒါကျင်တော့မေတ္တာထားတာပဲလို့ဒါပြောလိုက်ရင်တော့ကိုကျော်ဘူးကြီးကလည်းလက်ခံမှာပေါ့နော်မှန်ပါအဲသူ့အောက်မှာရှိနေတဲ့အဘိုးချုပ်ကြီးတွေလို့ဘုံမူကျုပ်တွေလို့ဘုံမူတွေလို့ဘုံမူကြီးတွေလို့ဆိုတဲ့သူတွေကိုတက်စီခိုင်းပြီးသူပြောပါ။အမ။ဒီလူတွေချက်ဆိုင်ရင်အဲဒီသူတွေကိုမတက်နိုင်တဲ့အားဖြင့်သူကကူညီကြ။ဒီသူတွေကိုပြောစရာရှိလို့ချင်းဖြောင်းပြော။အ
အပြည်သူတွေကိုမပြုရရှင်လည်းဖြောင်းပြုကြကဲဒါလိုပြောပါမဟုတ်လားဗျာမှန်ပါကဲဒါလိုဆိုစစ်တပ်ဆိုတာသူတို့ရဲ့အချုပ်ကြီးရနေပြီးပြောလိုက်ရဟုတ်ဆိုပြီးတော့လိုက်နာတာပေါ့လားမှန်ပါဘေးဖက်သွားလို့ပြရဘူးမရဘူးအဲမရတာဆိုတဲ့ကြအဲဒါလိုသာလိုက်တာရဲ့ဒီစစ်တပ်ကြီးကတကယ်ကိုပြည်သူတွေရဲ့အချစ်တော်ကြီးပြန်ဖြစ်သွားမှာမဟုတ်လားပြန်ဖြစ်သွားမှာအဲ့ဒါကိုဟောပါဘူးအဲ့ဒါကိုဟောမှမတိဘူးဗျာအဲ့ဒါကိုဟောမှမတိတာဘာဖြစ်တာလဲလို့မေးဒီတုတ်တံကိုမတိတာပေါ့နော်မှန်ပါဗိဒ္ဓတုတ်တံကိုဒီတိုင်းနေမှာပဲတနေ့လေးနာမှာတော့ရွတ်ရတဲ့ဖြစ်နေရှိပါပါတို့ကတော့လေမှန်ပါကဲအဲ့လိုရွတ်နေပြီမယ်လို့လေရွတ်တယ်ရွတ်တယ်သူဘာမှမတိကမဘာဖြစ်လို့မတိတာလဲလို့ဆိုတော့ယုံနာနေပဲတိတာဟုတ်လားမှန်ပါယုံနာနေပဲတိတာဖြစ်တဲ့အတွက်ဒီမိတ္တတုတ်တာကိုမတိတော့တာလို့သူပြောရမှာပေါ့နော်မှန်ပါအဲ့တော့ပရမတ်ပဲတိတယ်လို့ဆိုလို့ရှင်ကတော့အရိယတရားတွေရဲ့စကားတွေကိုသူမတိဘူး